ဒီဗီဗီရုံးမြင့်တန်ကြားကြည့်ရှုအားပေးနေကြသူတွေကျမ်းမာဒုက္ခနဲ့ပြည့်စုံကြပါစေခင်ဗျာတပတ်အတွင်းသတင်းတွေကိုကောက်နှုတ်ထုတ်လွှင့်ပြီးတော့မှာပါပထမဦးဆုံးအနေနဲ့ရန်ကုန်မြို့တွင်း6မြို့နယ်ကနောက်ဖေးလမ်းကြားအမှိုက်တွေကိုစီမံချက်နဲ့ရှင်းလင်းနေပြီဖြစ်ပါတယ်အခုသတင်းပတ်အတွင်းဥဟာကပေးပို့လိုက်တဲ့သတင်းပါခင်ဗျာမိုင်ရှင်းလင်းတဲ့စီမံချက်ရဲ့ pilot project အနေနဲ့ဒီနေ့ August 15ရက်နေ့ကပဇွန်တောင်မြို့နယ်နဲ့လမ်းမတော်မြို့နယ်မှာရန်ကုန်မြို့တော်စီမံသားရေးကော်မတီ YCDC ကစတင်ရှင်းလင်းနေတာပါအမှိုက်တွေရှင်းလင်းလုပ်ဆောင်ပေးဖို့ရန်ကုန်မြို့ရင်း6မြို့နယ်ကလွှတ်တော်ကိုယ်စားလှယ်တွေကလက်မှတ်ရှိထိုးပြီးမြို့တော်ဝန်ကိုတင်ပြချက်ရအခုလိုရှင်းလင်းလုပ်ဆောင်နေတာလည်းဖြစ်ပါတယ်နောက်ပြည်လမ်းကြားဟာမြို့တော်စီမံသားရဲ့လုပ်ငန်းထဲမှာမပါဘူးသူကဟိုဒီအမှန်တော့ဒီနောက်ပြည်လမ်းကြားဆိုအမှိုက်ပြန်မယ်နေရာလည်းမဟုတ်ဘူးအဲ့တော့ကျိုးပြည်သူလူကဟိုတော့လက်လွတ်စပယ်ပေါ့နော်ဒီနောက်ဖေးလမ်းကြီးပြည့်ပြည့်နေတော့အမှတ်ကြီးများများတော့အဲ့ဒီနောက်ဆက်တဲ့ပြဿနာကြီးကဒီတန်ရှင်းမှုမရှိတာကြီးယောဂဗျာရတာကြီးဒါကြီးဖြစ်တယ်နောက်ဖေးလမ်းကြီးတွေမှာဆွန့်ပစ်ထားတဲ့အမှိုက်တွေဟာနှစ်ပေါင်းများစွာကြာမြင့်နေပြီဖြစ်တဲ့အတွက်ချောင်းမြုံတွေကိုလားနဲ့ချီအချိန်ယူဆောင်ရွက်သွားရမယ်လို့သိရပါတယ် YCDC ကစီမံချက်နဲ့ရှင်းလင်းပြီးရင်နောက်ပိုင်းမှာပြည်သူကဆက်လက်ထိန်းသိမ်းလုပ်ဆောင်ရမှာဖြစ်ပါတယ်ဟုတ်ရောက်ကဘုပြန်အမ်းမယ်သူ့လမ်းအလိုက်သူ့ရောက်ွက်လိုက်ထိန်းသိမ်းပါဒါပေမဲ့ဒီသူကတော့အမိုက်ပြစ်လာလို့ရှိရင်တစ်လတစ်ချိန်တော့လကောင်းနှစ်လချိန်တော့လကောင်းပြန်ရှင်းမယ်သူ့အစီအစဉ်နဲ့သူရှင်းမယ်ရှင်းပြီးရင်အရှင်းတဲ့အမိုက်ကိုတည်ဖို့အတွက်ရှင်းပြန်လမ်းထိပ်မှာကားထိုးပေးမယ်သူ့လောကနဲ့သူကားပေါ်အမိုက်တင်မယ်တင်ပြီးလို့ရှိရင်ဟာလာနောက်ဆုံးအမိုက်ပုံပို့ပေးမယ်တကယ်အဓိကတာဝန်ကတော့သူ့လမ်းအလိုက်သူ့ရပ်ကွက်အလိုက်ပြည်သူကပဲထိန်းရမယ်အခုဆိုလို့ရှိရင်ဒီနောက်ဝေးလမ်းကြားမှာမြို့တော်ဝန်လည်းရှိတယ်အကျမတို့တွေလည်းရှိတယ်အားလုံးတွေမှာရှင်းနေတဲ့အချိန်ခါမှာအဲတိုက်တဲ့တိုက်ကနေပြီးတော့အပေါ်တက်ကနေပြီးအမိုက်ထုတ်ကြည့်ချလိုက်တယ်လေတော့ကျမတို့အတွင်းမှုကိုယ်တိုင်ဝင်ရောက်တယ်ဝင်ကောက်ပြီးတော့အဲ့ဒီအိမ်မော်တက်မိတဲ့အခါကျတော့ဘယ်သူမှဟိုတည့်ရခံမရှိဘူးဖြစ်နေတာပေါ့အဲ့လိုဖြစ်နေလို့လည်းကျမတို့မရဘူးပေါ့ပြည်သူလူအားလုံးကကိုယ့်အသိစိတ်နဲ့ကိုယ်ပါဝင်ဖို့လို့လုပ်တယ်တပင်းပြင်ဆင်ရေးဆွဲနေတဲ့ YCDC ဥပဒေမှာလည်းစီကံမဲ့အမိုက်ဆုံးပြတာတွေကိုဥပဒေနဲ့အရေးယူသွားမှာဖြစ်ပါတယ်။နောက်ပိုင်းဒီဥပဒေမှာပြန်ပြီးတော့ဥပဒေကတော့ဥပဒေလည်းနည်းနည်းပြန်ပြင်ဖို့ရှိတယ်။ဥပဒေပြင်ပြီးတာနဲ့ဒီဥပဒေမှာလည်းပြန်ပြင်ဖို့ရှိတယ်။အဲ့ဒီဒဏ်ငွေတွေကဟိုဒီဥပဒေမှာပဲပါတယ်။ရှေ့ပြေးစီမံချက်2မြို့နဲ့ပြီးရင်ကျန်တဲ့4မြို့တွေကိုဆက်လက်ရှင်းလင်းသွားမှာဖြစ်ပါတယ်။နောက်ဖေးလမ်းကြားအမိုက်တွေကိုအရှင်ကရက်ကွက်နေပြည်သူတွေကမိမိအစီအစဉ်နဲ့ပဲရှင်းလင်းနေတာဖြစ်ပြီးစီပင်ကစီမံချက်နဲ့ရှင်းလင်းတာကတော့အခုမှစတာဖြစ်ပါတယ်။ကျွန်တော်အကပါလာမဲ့ပြည်အောင်သူညီငယ်ရေးညီလာခံမှာအောက်ခြေအဆင့်ကအတန်ဒီမပါနိုင်ဘူးလို့နိုင်ငံရေးပါတီတချို့ရဲ့ခေါင်းဆောင်တွေကသုံးသပ်ခဲ့ကြပါတယ်ဥပိုင်စိုးအခုသတင်းမှတ်တွင်ပေးပို့ထားခဲ့တယ်ပါခင်ဗျာပြည်အောင်သူညီငယ်ရေးညီလာခံ21ရာစုပင်လုံကိုလာမဲ့ August လကုန်မှာစတင်ကျင်းပဖို့ဆောင်ရွက်နေပါတယ်ဒီအတွက်အခြေယူပြင်ဆင်ခြင်းနဲ့လို့နဲ့လို့ဝေဖန်တာတွေလည်းရှိပါတယ်။ဒါအပြင်ပြည်내နဲ့တိုင်းတွေမှာဆွေးနွေးပွဲတွေမလုပ်နိုင်တဲ့အတွက်အောက်ခြေဆင့်အတန်းတွေမပါနိုင်ဘူးလို့ Federal ပြည်ထောင်စုပါတီဥက္ကဋ္ဌပြောပါတယ်။ဒီကြားထဲမှာအမျိုးသားအဆင့်တွေအများကြီးရှိသေးတယ်။အမျိုးသားအဆင့်ဆိုတော့ပြည်내နဲ့တိုင်းဆင့်ဆွေးနွေးပွဲတွေအခုအဲ့ဒါလေးလုံးဝမလုပ်နိုင်ဘူး။လုပ်လည်းမလုပ်သေးဘူး။အမျိုးသားအဆင့်ဆိုတော့အင်တာရေးကြည့်တယ်တိုင်းနဲ့ပြည်내အလိုက်မြို့နယ်အလိုက်ခရိုင်အလိုက်အဲ့ဒီကနေစုပြီးတက်လာတဲ့ voice ကလုံးဝမပါတော့အခု voice ကဘာလို့ပါမလဲဆိုရင်နိုင်ငံရေးပါတီရဲ့ voice ပါမယ်အချို့အနိုင်ရတဲ့နိုင်ငံရေးပါတီတောင်အားလုံးတစ်ခွမှမပြောနိုင်တဲ့ပါတီတွေရှိတယ်လက်ရှိနေထားရနော်အနိုင်ရတဲ့ဆိုလို့လားတချို့ပါတီတွေရဲ့အနေထားဟိုဟာ voice ပါမယ်တမ်တော်ရဲ့ voice ပါမယ် EAO အဓိပ္ပာယ် EAO မှာ NCA ထိုးပြီးတဲ့ပုံကိုယ်တွေရဲ့အသင်းအဖွဲ့တွေရဲ့ EAO အဖွဲ့ရဲ့ voice ပါမယ်အဓိကတော့ဒါတွေပဲဖြစ်တယ်အဲ့တော့အားလုံးကိုကိုစားပြုတဲ့ညီလာခံဆိုရင်မဲ့အလုံးစုံကိုကူစားပြုတဲ့ညီလာခံတော့လုံးဝမဟုတ်ဘူးလို့ပြောချင်တယ်ပေါ့။နောက်လို့မဲ့ညီလာခံတွေမှာတော့ပိုပြီးအောင်မြင်လာနိုင်မယ်လို့လည်းသူကပြောပါလေ။ဒီညီလာခံကိုလွတ်တော်တစ်ခုမှကိုယ်စားလှယ်တယောက်အ ਨੇ ဆုံးရှိတဲ့နိုင်ငံရေးပါတီတွေပဲတယောက်ရမယ်အပေါ်ဝေဖန်တာတွေလည်းရှိပါတယ်။ NCA အစပြီးတော့ဒါကြောင့်ချုပ်ဒီစာချုပ်ကြီးတစ်ခုပေါ်လာကလေးကတယောက်ဝင်နိုင်ငံရေးပါတီများဆိုတာပါတာ။တယောက်ဝင်နိုင်ငံရေးပါတီများဟာအဲ့တုန်းကတို့တော်တွေမှာပါမတို့တွေရောက်မှာမရောက်မှာဆိုတော့ကြိုးစားမရှိခဲ့ဘူး all inclusive ဖြစ်ရမယ်ဆိုလို့ရှိရင် inclusiveness ရဲ့အဓိပ္ပာယ်ပြည်ပြောင်းလို့ခုနကပြောလို့ပေါ့လက်မှတ်ထိုးထားတဲ့ရှစ်ဖွဲ့လက်မှတ်မထိုးတဲ့ရှစ်ဖွဲ့တို့တော်တွေရောက်တဲ့ပါတီတို့တွေမြောက်တဲ့ပါတီလူလူတန်းစားအဖွဲ့အစည်းတွေကကုစလေတွေမတိုင်းသားအဖွဲ့ခေါင်းဆောင်တွေပါဖို့လိုတာပေါ့ဒါမှမပါလို့ရှိရင်တော့အနှစ်သာအဖြစ်ပြည်သူအလုံးဝန်းရံပြီးတော့တီထောင်ဆွေးနွေးသွားတဲ့အဖွဲ့
你你那个你皮苗葫芦表外呀，皮是要洗的过的。你那个金巴一对，比方说年年一孙女母不拽工地洗碗哦，我告诉他，三阿爷嘞，三家一对嘛金巴你怕嘞，第一洗碗呢，你那个金巴们你也陪家们洗洗呢，你那个嘛孙女们洗洗呢呢。你来跟金巴爷部队哥们的破事了了，啊，地表嘛批发了，怎么样？就那搬手吧。这当地啊，文件担保起来，这公司干的，咱大家没有那个担保呢，哎呀，再看望那汤家股，老板一顿想吃了嘛批发的，我阿哥被捕他给玩的，怎么样？像我那里大姐，咱大家没有的嘛，兄弟们，哎呀，搬点那头呢。တခုမြို့တဲ့စစ်ကမ်းမြို့နယ်မှာယူဇနာအင်အားစီမံခန့်တွေကိုတံမိုးနဲ့တံမိုးလက်အနေနဲ့ဆောက်လုပ်ရေးဝန်ကြီးဌာနကအကောင့်ထဲပေါ်နေတာပါဒီစီမံခန့်တွေထဲမှာရွှေလမန်းအင်အားအပိုင်း2အပိုင်း3နဲ့ယူဇနာအင်အားစီမံခန့်တွေဟာရာနှုန်းပြည့်နှိပါပြည့်စည်နေပြီဖြစ်ပြီးမကြာမီလပိုင်းအတွင်းမှာရောင်းချပြီးတော့မှာဖြစ်ပါတယ်လက်ရှိတော့ရွှေလမန်းအပိုင်း1ပေါ့နော်ရောင်းချပြီးတဲ့လုံးတစ်ထောင်အခန်းပေါင်းတစ်ထောင်တော့ရှိတာပေါ့ဒါလည်းရောင်းချပြီးဖြစ်ပါတယ်လူတွေနေထိုင်ပြီးဖြစ်ပါအဲနောက်တစ်ခါကျွန်တော်အပိုင်း2နဲ့3နဲ့ဟုတ်လားတော့လိုင်သာရှိလိမ့်မယ်မှာအပိုင်းနဲ့တော့အဲ့ဒီမှာလည်းခံပေါင်းတစ်ထောင်ကျော်ကဒါမှကြာငယ်ရပိုင်းမှာကျွန်တော်တို့ရောင်းချပြီးမှဖြစ်ပါတယ်တို့လူသာပဲဒီဘက်တကုံစေကမ်းမှာတော့နှစ်နေရာပေါ့တကုံစေကမ်းတကုံစေကမ်းမြို့တယ်ဟာကျွန်တော်နှစ်နေရာအဲ့ဒီမှာလည်းအကမ်းပေါင်းတစ်ထောင်ဝန်းကျင်ကပေါ့ဒါတွေလည်းကျွန်တော်တို့ရောင်းချပြီးဦးစီစဉ်ရှိပါဒီအင်အားတွေကိုအရေးချစနစ်အပါဝင်စနစ်၃မြို့နဲ့ရောင်းချပေးသွားမှာဖြစ်ပါတယ်တပတ်တိတ်ကတော့ကျွန်တော်တို့ကအခြေစနစ်ပေါ့ဟာဒီတတ်မှတ်ထားတဲ့ငွေကြေးကိုတခါတည်းအပြီးစီးအခြေတွင်းတဲ့စနစ်ဟောတော့နံပါတ်1ကကြတော့ဒီဟောပေါ့လေးလလေးရေးပေါ့လေးလအတွင်းမှာဒီတန်ဘိုးရဲ့လေးပုံတစ်ပုံတော့လေးပုံတစ်ပုံတော့20ကရံကုန်စီကိုသူတွင်းသွားတဲ့စနစ်ပေါ့လေးလပြည့်တဲ့အခါမှသူကြည်သွားမယ်ဒါတော့လေးလလေးရေးလို့ကျွန်တော်ခေါ်ပါနောက်တစ်မျိုးကကြတော့ကျွန်တော်ဘန်ချင်းကိုစနစ်ပေါ့ဒါအများလည်းဒါတော်များများလည်းဒီမှာဒီဟောမှာလည်းဒီဘက်ပိုင်းမှာလည်းသူဒီဟာလေးလအပြီးလောက်ကန်ဆောင်တာတွေ့ရဒါလည်းကျွန်တော်တို့ကဒေါင်းပေးမယ်ပေါ့တော့ကနဦးပေးသွင်းငွေရေးဆိုတော့30ရာခိုင်နှုန်းအိမ်တန်ဘွဲ30ရာခိုင်နှုန်းအိမ်တန်ဘွဲဒီကတရားရှိတယ်ဆိုရှင်ပတ်စံ30ကိုသူတွင်းလိုက်မယ်ဆိုလို့ရှင်တော့ပရမကနဦးပေးပေးသွင်းငွေတန်နဲ့80အကုန်ဖြစ်တဲ့30ပေါ့ဝန်းကျင်တော့ကိုတော့ဘန်းနေချီးပြီးတဲ့စနစ်ပေါ့စနစ်နဲ့ကျွန်တော်လုပ်ပေးတယ်ရှင်းနစ်ကျွန်တော်တို့ကအရေးကြချင်းငွေစနစ်ပေးမယ်ဆောက်လုပ်ရေးဝန်ကြီးဌာနအနေနဲ့ပြီးခဲ့တဲ့9နှစ်အတွင်းအင်အားတိုက်ခန်းပေါင်း9000ကျော်လောက်အကောင့်ထဲပို့နိုင်ခဲ့ပါတယ်လက်ရှိစွာသည့်လက်ထက်မှာတော့2နှစ်အတွင်းတိုက်ခန်းပေါင်း8000ကျော်ကိုတိစောက်သွားမယ်လို့သိရပါတယ်ကျွန်တော်အကပါထိုင်းနိုင်ငံမဲဆောက်မြို့နယ်မဲပတောရဖုံးတော်ကြီးကျောင်းမှာကရင်ရိုးရချီပြူဘွဲမင်္ဂလာဘွဲစီကားတိုက်မြိုက်စွာကျင်းပခဲ့ပါတယ်ခွန်ဘတ်တာအခုသတင်းပတ်အတွင်းပေးပို့ထားခဲ့တဲ့သတင်းပါခင်ဗျာထိုင်းနိုင်ငံရောက်ကရင်တိုင်းရင်းသားတွေနဲ့ထိုင်းနိုင်ငံကကရင်တွေပူးပေါင်းပြီးဝါခေါနချီပြုတ်ဖွဲ့လက်ချီပွဲတော်ကိုအကောလာ16ရက်နေ့ကမေပတော်ရဘုံတော်ကြီးကျောင်းမှာကျင်းပနေတာပါ။ကရင်လက်ချီပွဲပေါ်ပေါက်လာပုံကတော့ရှေးကရင်လူမျိုးတွေဟာရတ္တိဥထုဖောက်ပြန်ပြီးရန်သူရဲ့အန္တရာယ်တွေကိုကျွန့်တွေ့လက်ရှိတဲ့ဝါခေါနမှာမြစ်ဆက်တဲ့လူငယ်တွေအန္တရာယ်ခတ်တဲ့ကနေလူမျိုးဖို့တက်ကြီးဝါကြီးတွေကဆွတ်တောင်းပေးတာချီပြုတ်နဲ့လက်ချီပေးတာတွေလုပ်ပြီးလက်ရှိပါတယ်။အမျိုးသားအတွက်အမျိုးသားရဲ့လက္ခဏာကိုဖော်ညွှန်းနေတဲ့ဒီဝါကောင်လာရိုးရလက်ချီပွဲကအမျိုးသားကြီးဖြစ်တဲ့ဒီအမျိုးသားရဲ့တာဝန်ကလူကြီးတွေကတပြေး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 အသက်ကြီးသွားတော့ဒါလူငယ်တွေကဒီဥစ္စာမပြောက်အောင်အဲ့ဒါမိမိကြကြတာဝန်ယူပြီးတော့လက်စစ်ကမ်းပြီးတော့ပုံပြတော့တိုးတဲ့ညီညွတ်မှုရအောင်ကြိုးစားသွားဖို့လို့လူငယ်တွေကိုလည်းပြောကြားခြင်းတယ်တိုက်တွန်းခြင်းတယ်အခုတော့ကရင်တမျိုးသားလုံးအမျက်တနိုးထားတဲ့ရိုးရတွေမပပြောက်ပဲအမရနေစေဖို့ကရင်လူမျိုးတွေစုစည်းညီညွတ်ရေးအတွက်ရည်ရွယ်တာဖြစ်ပါတယ်ကရင်လက်ချေပွဲကိုတခြားကရင်လူမျိုးတွေနေထိုင်တဲ့နေရာဒေသတွေမှာလည်းကျင်းပနေကြပါတယ်။မဲပတိုက်နယ်တောရဘုံတော်ကြီးကျောင်းမှာကျင်းပတဲ့ပွဲမှာတော့25ကျင်းမြောက်ဖြစ်တဲ့ငွေရထုပွဲအဖြစ်ပထမဆုံးအကျင့်ကျင်းပတာဖြစ်ပါတယ်။ဒီလက်ချေပွဲကတော့ဒီနေ့25နေ့တည်းမှာဒီနေ့နောက်ဆုံးငွေရထုတပင်းနေ့ဒီနေ့ကျင်းပတဲ့နေ့စပွဲကအရစာကောင်းတယ်။ဘုန်းသားဆရာလည်းကောင်းပါတယ်။တော့ကိုတန်းကြီးမှာကိုလုံမစင်ပို့ပြီးတော့အကြဆရာကောင်းတယ်ပို့ပြီးတော့အရတာတဲ့ခံစားရမယ်ညီညွတ်မှုလည်းရမယ်ဒါပေမဲ့ငါတိုက်ပြမှာလည်းတော့ပျော်သလားတော့အဆုံးကုန်တဲ့အထိတော့မပျော်ရဘူးပေါ့ဒါကြောင့်မို့အဲ့ဒါကိုပြန်စဉ်းစားမယ်ဆိုကိုတိုင်းပြည်ရှိမယ်ကိုတိုင်းပြည်မှာလုပ်မယ်ဆိုရင်ဘယ်တော့ပျော်ဆရာကောင်းမလဲဆိုတာကိုအတားတော့ခံစားရတယ်လက်ချေပွဲမှာပါဝင်တဲ့ပစ္စည်း9မျိုးရှိပါတယ်ချီဖြူရေထမင်းစုပ်ကြံငပြောသီးပန်းကောက်ညင်ထုပ်စတာတွေပါဝင်ပါတယ်
ခုနှစ်ရက်တာသမီတွေအတွက်ခုနှစ်ရက်ခုနှစ်နာခုနှစ်မျိုးပါတဲ့ပြည့်စည်တဲ့အတိတ်ထံပြုတ်ပြီးလက်မှာချစ်ဖြူနဲ့ချီပေးခက်ရာကနေလက်ချီပွဲတလေးကိုစတင်ခဲ့တာဖြစ်ပါတယ်ကျွန်တော်ခွန်ပါတာပါမြေဆုံစီမံကိန်းကိစ္စနဲ့ပတ်သက်ပြီးတင့်တော်တဲ့နီလန်းနေရှာဖွေဖို့တရုတ်ဝန်ကြီးချုပ်ကတောင်းဆိုလိုက်ပါတယ်ခွန်ပါတာပြပို့ထားခဲ့ပါတယ်ခင်ဗျာနိုင်ငံတော်တိုင်ပင်ခံတော်ဆန်းစုကြည်ရဲ့၅ရက်တာတရုတ်နိုင်ငံခရီးစဉ်မှာအော်ကိုလာ၁၈ရက်နေ့ကတရုတ်ဝန်ကြီးချုပ်လီကီချန်နဲ့တွေ့ဆုံခဲ့ပါတယ်။မြေဆုံကိစ္စ၊နိုင်ငံဆက်ဆံရေး၊စစ်ဘက်ပူပေါင်းဆောင်ရွက်ရေးကိစ္စတွေအပြင်အခြေခံအဆောက်အဦဖွံ့ဖြိုးတိုးတက်ရေးကိစ္စတွေကိုလည်းဆွေးနွေးခဲ့ကြပါတယ်။လီကီချန်တို့ညရဲ့ချန်အန်ရာစုကြည်ကိုဇက်ပြောတာလား။ဂျွန်ဖန်ရှိဝမြေဆုံရေးကာတာစီမံကိန်းနဲ့ပတ်သက်ပြီးမြန်မာအစိုးရတဲ့အနေနဲ့တင်းလျော်တဲ့ကိုင်းတွယ်မှုတွေနဲ့အပြည့်တရရှာဖွေဖို့ဝန်ကြီးချုပ်လီကီချန်ကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုပြောခဲ့ပါတယ်။ဒေါအောင်ဆန်းစုကြည်ကတော့မြစ်စုံရေကာတာကိစ္စနဲ့ပတ်သက်လို့မြမအစိုးရကစုံစမ်းစစ်ဆေးရေးကော်မတီတရဖွဲ့ထားပြီးတင်းလျော်တဲ့အဖြေတွေရှာဖို့ဖြစ်တယ်လို့ပြန်ပြောခဲ့ပါတယ်။ဒါပြင်နိုင်ငံတော်တိုင်ပင်ခံဒေါအောင်ဆန်းစုကြည်ဟာဩဂုတ်လ18ရက်နေ့မှာပဲတရုတ်အစိုးရထိပ်ပိုင်ခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ပါတယ်။တရုတ်မြန်မာနယ်စပ်မှာမဟာဗျူဟာကျတဲ့တံတားတစ်စင်းနဲ့ဆေးရုံတစ်ခုတည်ဆောက်ဖို့သဘောတူခဲ့ကြောင်းရိုက်တာသတင်းအရသိရပါတယ်။ဆေးရုံကိုတော့မြို့ကြီးနှမျိုးဖြစ်တဲ့မန္တလေးနဲ့ရန်ကုန်မှာတည်ဆောက်မှာဖြစ်ပါတယ်။တံတားကိုတော့ကွန်းလွန်မှာတည်ဆောက်မှာဖြစ်ပြီးနိုင်ငံအကြားခွန်သွဲရေးဆက်ဆံရေးဖွံ့ဖြိုးတိုးတက်ရေးကိစ္စတွေအတွက်ရည်ရွယ်တာဖြစ်ပါတယ်။ဆက်ကိုရဲ့နေ့မှာတော့ဒေါ်ဆန်းစုကြည်ကတရုတ်နိုင်ငံတော်အက်ဂေဟာမှာအာရှ Infrastructure Investment Bank တာဝန်ရှိသူတွေနဲ့တွေ့ဆုံခဲ့သလိုညနေပိုင်းမှာတော့တရုတ်သမ္မတချစ်ချင်းပင်နဲ့လည်းတွေ့ဆုံမှာဖြစ်ပါတယ်။နိုင်ငံတော်တိုင်ပင်ခံဒေါ်ဆန်းစုကြည်ဟာအော်ကူလာ18ရက်နေ့ကစပြီးသူ့ရဲ့၅ရက်တာတရုတ်နိုင်ငံခရီးစဉ်ချစ်ကြည်ရေးကိုစတင်ခဲ့တာဖြစ်ပါတယ်။သူ့ရဲ့တရုတ်နိုင်ငံခရီးစဉ်မှာတရုတ်နိုင်ငံဝန်ကြီးချုပ်လီကေချန်ကကွန်ပျူတာဖွဲ့နဲ့အတူနိုင်ငံတော်အခမ်းအနားနဲ့ကြိုဆိုခဲ့ပါတယ်။ကျွန်တော်ခွန်ပါတာပါ။မန္တလေးကသမိုင်းဝင်ဥပိန်တရာပြင်းစင်တာနဲ့တောင်တမန်သစ္စာစီမံကိန်းကိုရပ်တန့်ဖို့ပြည်ထောင်စုအစိုးရကိုစာတင်လိုက်ပြီလို့မန္တလေးတိုင်းအစိုးရကပြောလိုက်ပါတယ်။တာယာပေးပို့ထားခဲ့ပါတယ်ခင်ဗျာ။မန္တလေးမြို့မှာနှစ်ပေါင်း100ကျော်ပြီဖြစ်တဲ့တောင်တမန်အင်းကဥပိန်တရာကိုပြင်ဆင်ဖို့လုံးဝရပ်ဆိုင်တင်ကြောင်းနဲ့ဥပိန်တရာအနီးကတောင်တမန်သစ္စာမြို့ပြစီမံကိန်းကိုလည်းရပ်ဆိုင်ဖို့ပြည်ထောင်စုအစိုးရကိုစာတင်ထားပါဗျ။ဒီလိုလည်းရပ်နာပေးဖို့ပြည်ထောင်စုဆင့်ကိုတင်ထားတယ်ဥပ္ပင်လာပြင်သင်မှုကိုပြတာဘောဥပ္ပင်လာပြင်သင်မှုကိုကျွန်တော်ဒီနေ့မှပြရတာတော့အကောရုံးခေါ်ဆက်လိုက်တဲ့အခါဟိုနှုတ်မိနေတာဆက်ပြလိုက်တာအဲ့ဒါအပြင်တောင်တမန်ကြီးအနီးမှာတည်ဆောက်တဲ့တောင်တမန်သစ္စာစီမံကိန်းကိုလည်းကန့်ကွက်တာတွေရှိခဲ့ပါတယ်ရှင်ကျွန်မကတာယာပါရှင်ဟုတ်ကဲ့ပါခင်ဗျာဂျပန်တွင်းသတင်းတွေကိုဒီမှာတင်မယ်ရပ်တားလိုက်ပါတယ်ခင်ဗျာကျမ်းမာချမ်းသာကြပါစေကျွန်တော်မောင်တူးပါ